ဒီနေ့ကတော့ဒီမှာလေစပိန်တွေရှိတဲ့နေရာကိုပြပြမယ်เนาะစပိန်ကတော့အရန်အောင်များတယ်ဗျာအခုဒီမှာတွေ့လားဗျာကျော်ပွဲအဖွင့်ပြီးတော့ကျွန်တော်ပြမယ်စပိန်ကတော့တော်လေးကိုများတယ်များလုံးလုံးဒီမှာကောက်လို့တော့မရတော့ဘူးเนาะဒါဆိုလို့ရှိရင်နေလောင်းကိုသွားလိုက်ရအောင်စပိန်တွေရှိတဲ့နေရာကကြတော့ဒီမှာလေဒီကွာရီမှာရှိတယ်ဒီကွာရီမှာစပိန်က၄သီးရှိတယ်ဗျာအခုကျွန်တော်ပြည်မြေပေါ်ကနေပြမယ်เนาะမြေပေါ်ကနေပြမယ်ဆိုရင်တော့သူအခုဒီမှာဒီနားလေးမှာရှိတယ်ဒီ4ပုံစံမျိုးလေးတစ်စိတ်အကြီးကြီးလေးအဲ့ဒီနေရာမှာရှိတယ်နေရာကကြတော့၄နေရာရှိတယ်အရင်ဦးဆုံးဒီအောက်ကိုဆင်းဆင်းချင်းမှာခဏလေးဗျဒီနားမှာတခုရှိတာလေဘယ်ရောက်တော့တာလဲအော် sorry ကျွန်တော်မှားသွားလို့ဒီအနောက်လေးမှာဒီမှာနော်ဒီနားလေးမှာတခုရှိတယ် okay ခောက်စပယ်နေတခုဒီတခုကြတော့ကျွန်တော်မနေ့ကကျွန်တော်ပြတဲ့ဗီဒီယိုလေးမှာပါတယ်နော်ဒါကတော့တခုနောက်တစ်ခုကြတော့အခုဒီမှာသူ့ရဲ့ဒီအောက်ဘက်ခြမ်းဒီဘက်ဘက်ခြမ်းကိုလေတက်တက်လေးကိုတွားလိုက်တွားပြီးချင်းဒီအရှိလေးမှာပဲဒီမှာဒီပုံရအပေါ်လေးမှာရှိတယ်။ဒါကကြတော့နောက်တစ်ခု Okay ဒါဆိုလို့ရှိရင်ကျွန်တော်အခုဒီတစ်ခုကျွန်တော်ယူလိုက်မယ်နော်။အာခဏလေးဒီဘောတကောင်အမြဲတမ်းအဲ့လိုပဲမပြစ်တော့ထားလိုက်တော့မယ်လေ။ Okay ဒီမှာအခုကျွန်တော်ဒီစည်းကိုကျွန်တော်ယူလိုက်မယ်။ယူပြီးသွားပြီဆိုရင်နောက်နှစ်စည်းကျန်တယ်။နောက်နှစ်စည်းကကြတော့ခဏလေးပြပစ္စည်းတွေအရင်ပြချလိုက်မယ်။ယူလို့မရဘူးဖြစ်နေတယ်ကျွန်တော်မှလည်းကြောက်ဝဲမရှိဘူးလေ။ဩဒီမှာရပြီ။ Okay နှစ်စည်းနော်။နောက်နှစ်စည်းကကြတော့သူအခုဒီမှာဒီနေရာကိုဘဝင်ချင်းလေးမှာလှေကားလေးရှိတယ်။အဲ့ဒီလှေကားအပေါ်လေးမှာတစီနော်။ဒါကကျတော့ကျွန်တော်မနေ့ကပြတဲ့ view လေးမှာပါသွားပြီ။ဒီမှာနော်။ဒီမှာတစီ။ Okay ။ယူပြီးသွားပြီဆိုရင်နောက်တစီကျန်တယ်။နောက်တစီကကျတော့ဒီမှာလေဒီလှေကားလေးအပေါ်လေးကိုပြန်တက်လိုက်။တက်ပြီးသွားပြီဆိုရင်နောက်ထပ်လှေကားကိုပြန်တက်လိုက်ဗျာ။သူ့ရဲ့ဒီမှာအပေါ်ဆုံးရောက်ပြီဆိုလို့ရှိရင်ဒါဒီမှာတောက်လေးမှာရှိတယ်။ဒီနားလေးမှာတစီနော်။ဒါဆိုလို့ရှိရင်ကျွန်တော်ကလေးစီဖြစ်သွားပြီ။ဒါဆိုရင်နောက်တစ်နေရာကိုသွားလိုက်ရအောင်။ဒီနေရာမှာ lazy เนาะနောက်တနေရာမှာကြတော့ lazy ဟုတ်မဟုတ်ကျွန်တော်လည်းပြောမသက်ဘူးเนาะကျွန်တော်ကဗီဒီယိုကိုတစ်ဆက်တည်းရိုက်တဲ့အတွက်ကြောင့်ဇုံကလည်းတအားကျနေပြီလေတည်သွားမှဆိုလို့ဗျာကျွန်တော်အမြဲပြတာပါအခုကျွန်တော်နောက်ရှိတဲ့နေရာကိုကျွန်တော်ခုရှာလိုက်မယ်เนาะသူကကြတော့ဒီမှာဒီအရှိတ်ဘက်ခြံသွားလိုက်မယ်အဲ့ဒီဒီအရှိတ်ဘက်ခြံမှာလေခဏလေးဗျာဒီမှာဒါလေးကြော်ပြီဆိုလို့ရှိရင်စပိန်နဲ့တွေ့ရပြီဟုတ်မှာတွေ့လားဗျာသူကလည်းအဲ့လိုမျိုးပဲเนาะဒီမှာဒီအပေါ်လေးမှာစပိန်သီးရှိတယ်နောက်ထပ်နှစ်စီးကားကြတော့ကျွန်တော်တို့ဒီမှာဒီပထမနေရာနဲ့တူတယ်ဗျဒီအပေါ်ဆုံးကိုတက်လိုက်ဗျဒီလှေကားရဲ့အပေါ်ဆုံးနားမှာတစီသူ့ရဲ့အောက်သင်းမှာတစီဒါကကြတော့အောက်သင်းမှာတစီနော်ဒီမှာတက်လိုက်ဗျပထမနေရာနဲ့တူတယ်နော်တစီကျွန်တော်ယူလိုက်မယ် Okay ခဏလေးဗျယူလို့မရအောင်ဖြစ်နေတယ်ရှေ့ဒီမှာအကောလုံးပြချလိုက်မယ်ဗျဒါဆိုလို့ရှိရင်တော့ယူလို့ရပြီထင်တယ်စမ်းယူကြည့်မယ်ဟာမရသေးဘူးအကောကျွန်တော်ပြချလိုက်မယ်စပင်းကတော်တော်လေးကိုသူကဟောဖြစ်တယ်နော်ကျော်အိပ်ပြည့်မြန်တယ်ခဏလေးနော်သွေးဖြည့်လိုက်မယ်ယူပြီးသွားပြီဆိုလို့ရှိရင်နောက်တစ်စီးကဒီမှာဒါရဲ့အပေါ်ဆုံးထပ်မှလေပထမနေရာနဲ့တူပဲဗျနေရာချင်းကအကောလုံးတူတယ်ရှာကြည့်ပါနော်မိတ်ဆွေတို့လည်းကျွန်တော်ကဒီမိတ်ဆွေတို့ရှာတာအစီအမံပြုရဆိုလို့လေဘယ်နေရာမှာရှိလဲဆိုတာကျွန်တော်ကပြတာပါဒါကြောင့်ကိုလိုချင်လို့ရှိရင်တော့ကိုရှာစရာမလိုတော့ဘူးပေါ့မဟုတ်ဘူးလားစပင်းအများကြီးကိုယူပြီးတော့အဲ့မျိုးကိုပေးခြင်းမှုဆိုလို့ရှိရင်လည်းတောက်တနေရာမှာကိုဖော်ထားလိုက်ပြီးလို့ရှိရင်ကိုယ့်ရဲ့တဏှတ်တွေကိုကိုပြန်လာကောက်လိုက်ပေါ့ဗျာအကြံစိုးတွေပေးနေတာ Okay ဒီတစည်းကြတော့ဘလို့မှယူလို့မရတော့ဘူးဗျာထားလိုက်ပါအစုံနေကြည့်ပြတော့လဲအားလုံးကိုကျွန်တော်ဒီကနေ့ပဲကျေးဇူးတင်ပါတယ်เนาะဗီဒီယိုကိုလည်းတင်လိုက်တော့ကျွန်တော်အမြဲတင်မယ်ကျွန်တော်ကိုအရင်လိုပြန်ပြီးတော့အားပေးကြပါအောင်လို့ကျွန်တော်ဘက်ကတောင်းဆိုပါစေဆိုလို့ရှိရင်တော့နောက်ဗီဒီယိုမှာပြန်လဲတွေ့ကြရတာပေါ့เนาะအော်ဒါနဲ့ကျွန်တော်ဟာတာဗီဒီယိုလေးကျွန်တော်ပြန်သင်မယ်เนาะအရင်ကပပ်ဂျီဟာတာမျိုးတွေလေး Okay see you ဗျာ